အဲ့လိုဝင်မိလာပါဘူးအခုချိန်နေကျေးဇူးပါတယ်ဒီခါတော့အရင်အတုံးပြရတယ်နဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့အတွေ့အကြုံလေးတွေကိုပြန်လဲဝင်ပြပေးခြင်းပါတယ်ဆိုတော့လက်ရှိကျွန်တော်တုံးနေတာကတော့အကုန်လုံးကတော့ဒီ ဆိုတော့ပထမဆုံးအနေနဲ့ဒီမှာဆိုလို့ရှိရင်ဒါ BGPB ဒါ BGPB DAC တွေပေါ့လေဒီကောင်ကတည်းကဒီ 1280ပေးတယ်အဲကျွန်တော်တို့ဟိုဟာဖုန်းနေတဲ့တုံးလို့ရတယ်သူ့မှာ USB Type-C to ဟိုဟာ 3.5mm jack ဒီကွန်ပျူတာကနေပြီးတော့USB Type-A ပေါ့လေကွန်ပျူတာ USB ကနေပြီးတော့USB Type-C ကိုပြောင်းပေးရဟာလက်ပါတယ်ဆိုတော့တချို့ Android ဖုန်းတွေမှာကကြတော့ဟိုဟာပေါ့ Micro USB ဒီအရင်ကမကြောင်းလို့လေတကယ်ပြောပြခြင်းနဲ့ဒီကောင်ဈေးကလည်း3000ကျော်ဝင်ကျင်လောက်ပဲရှိတယ်တကယ်အန်ဖီလေဗယ်ဆက်တပ်ပေါ့လေဒီအရင်ကိုအခုမှစတင်ထိတွေ့ပြီးတော့အတော့ပြမဲ့လူတွေတော့ဆိုလို့ရှိရင်တော်တော်အဆင်ပြေတယ်အတန်ကလည်းဒီလက်တော်တော်ကောင်းတယ်ဒါကတော့ဖီယူ M3 Pro လीဖီယူ M3 Pro ကကျွန်တော်အမ် 11 ကို upgrade ညံ့သွားတဲ့အကိုတယောက်ဈေးကနေပြီးတော့စကန်ဈေးလေးနဲ့သက်သက်သာပြန်ရလို့ကျ
ဒီကောင်းကတော့ဒါကျွန်တော်အဲ့လိုမျိုးဟာလေးပေါ့လေဆိုတော့ဒီဟာလေးကြောင့်တော့ကျွန်တော်နောက်မှဗီဒီယိုတက်တက်လောက်ပါမယ်ဆိုတော့ဒီကောင်းကတော့ဒါကျွန်တော်အားလေး အဲ့မဲ့နဆိုးပါဘူးဒီကောင်နေဒီချောင်းချောင်းရှိရတယ်ဒီလိုဟာလေးတန်ချက်လေးတစ်ခုရောက်လာတယ်ဆိုတော့ဒါသူပေးရတဲ့စိတ်နဲ့တော့တော်တော်တန်တယ်ပါဒါပေမဲ့လောလောဆယ်အထက်မှာအရင်ကတော့မရှိဘူးကျွန်တော်မဟေဒီကိုပေးလိုက်အဲ့ဒါလက်ရှိသူတုံးနေရပါလေသူရဲ့ ဒါတော့နိုင်းစက်ဒီဗီ3အာဒီအန်ဖီလေဗယ်အီယာဖုန်းတွေထဲမှာဆိုလို့ရှိရင်သူနည်းကဂေဇက်ဇက်ဆန်ပရိုအက်စ်လမ်းတွေအကောင့်တစ်ခုရှိတယ်ဆိုတော့ဈေးရန်ကလည်းအတူတူလောက်ပဲကွာလတီကလည်းအတူတူလောက်ပဲဟိုဂေဇက်ကကျတော့EDM ဒီဒီတွေအတွက်ဆိုတော့နည်းနည်းလေးတော့ဖီရှိတ်စနစ်ချာဖြစ်ပြီးတော့အာ လို့ပြောမယ်အတန်နည်းနည်းစုတယ်ပေါ့ကျွန်တော်နားထောင်လို့ရှင်ကြိုက်တဲ့လူတော်တော်ကောင်းပါတယ်အရင်ကမိမာတော့ဘေဟာကောင်းနေဘေဟာမကောင်းဘူးလို့မရှိဘဲနဲ့အဲအဓိကတော့ကိုယ့်ရဲ့ နှစ်ကျိုးတစ်ပင်နှစ်ကျိုးတစ်ပင်လိန်လာတယ်အဲ့တော့မှနှစ်ကျိုးနှစ်ပင်ပြန်လိန်လာတယ်ဆိုတော့၄ကျိုးရှိရပြီးဒီဘက်မှာဆိုတော့ငကြက်တစ်ခုနှစ်ကျိုးစီသွားတယ်ဒါတော်တော်ကောင်းတဲ့အနေအထားမျိုးပေါ့လေဆိုတော့ဒါကတော့အဒီအိုင်အမ်ဒီပါဒါကကျွန်တော်စမ်းသုံးမိသားတွေသုံးနေလက်စားဟာတွေပေါ့လေဆိုတော့အဒီမှာတက်တာဒီကောင်းမှကျွန်တော်မကြိုက်တဲ့တစ်ချက်ကပါလဲဆိုတော့ဒီ EA test တွေပြန်တက်တဲ့ခါကျတော့ခက်ခဲတယ်ကျွန်တော်တို့အခုလိုမျိုးပေါ့လေဆိုတော့ဒါကတော့အိုင်အမ်နိုင်မှာပဲဖြစ်တာလားဒါမှမဟုတ်မပြောတတ်ဘူး
core ရေးပဲအကုန်လုံးကတော့ plastic တွေပဲတို့ထင်တာပဲဒီကော aluminium ဖြစ်နေ plastic ပဲဖြစ်မယ်ဆိုတော့အထဲမှာဆိုလို့ရှိရင်အကြီးနေသူစီမှာကဟိုဟာ triple driver ဆိုပေမဲ့ ဒီ dynamic ကကျတော့ hybrid ပေါ့လေနှစ်ခုရောတာပြီးတော့ balance armature driver တစ်ခုပါတယ်ဆိုတော့အတန်းကသူကဘယ်လိုဖြစ်လဲဆိုတော့ငြိမ်နေအဓိကကျွန်တော်တို့ဒီမှာဆိုလို့ရှိရင်ဘယ်လိုလဲဆိုတော့ကျွန်တော်နားထောင်တဲ့ချင်းတွေမြတ်တော်ဖြစ်မြန်မာတဲ့ချင်းတွေထဲမှာဆိုလို့ရှိရင် IC Iron Cross ပေါ်လေးအဲ့လိုမျိုးရှိတယ်ပြီးဒီဘက်မှာဆိုရင်ခင်မောင်းတို့ကတော့လိုမျိုးခင်ဝမ်းတို့စိုင်းကြီးဆိုင်တို့ပြီးရင်ထိုးရင်တဲ့ချင်းတို့အဲ့လိုမျိုးဟာနေနားထောင်နေအဲ့လိုနားထောင်နေလူတော်တော်များများတော့ဒီလိုမျိုးဒီသေးတန်းမှာဆိုလို့ရှိရင်ဒီ ဖိုကီလိုမျိုး HD လုံးဝကြီးထွက်နေမှာကြိုက်တယ်ဆိုလို့ရှိရင်ဟိုင်းရက်စ်အော်ဒီယိုတွေဖြစ်နေတာဒီ IEM ကိုစပြီးတော့တုံးလာသားဆိုလို့ရှိရင်အဲတခြားနောက်ထောင်တဲ့ပြုံးပြုံးကြီးတွေဖြစ်နေတာဒီ IEM ကိုစပြီးတော့တုံးလာသားဆိုလို့ရှိရင်အဲတခြားနောက်ထောင်တဲ့ပြုံးပြုံးကြီးဖြစ်နေတာဆိုတော့တခြားကတော့တိတ်တူးကြီးကြီးမမတော့ဒီ
phone နဲ့တွဲသုံးရတာနဲ့ DB နဲ့တွဲသုံးရတာနဲ့ဘာကွာလဲဆိုတဲ့အကြောင်းအလေးတွေကို video လေးတစ်သက်လုပ်ပြီးတော့ကျွန်တော်ပြန်လာခဲ့ပါဦးမယ် channel လေးကို like and subscribe လုပ်သွားပြီးပါဦးနော်